ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ cryptocurrency တွေရရှိနိုင်တဲ့ CoinPayu ဆိုတဲ့ website နဲ့နေပြီးတော့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube Channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတက်ဆုံးတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းရှင်တွေကိုလည်းမျှဝေပေးခဲ့ပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့က CoinPayu ဆိုတဲ့ website ကိုဝင်လိုက်ပါမယ်ဒီလိုမျိုး CoinPayu website ကိုဝင်ဖို့အတွက်ပေါ့နော်အရင်ဆုံးကျွန်တော်ရဲ့ video description အောက်မှာ link ချပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တစ်ဆင့် CoinPayu ဆိုတဲ့ website ကိုဝင်ပြီးတော့ sign up အတူတူလုပ်ပါမယ်ကျွန်တော်တို့တစ်ခါမှ register မလုပ်ရသေးဘူးဆိုရင်တော့အရင်ဆုံး register လုပ်ပေးဖို့လိုပါတယ် register မှာဆိုရင်တော့ username ထည့်မယ် email ထည့်မယ်ပေါ့နော်username ကကြတော့မိမိကြိုက်တဲ့နာမည်ပေါ့နော်ဥပမာဆိုရပါတော့ကျွန်တော်တို့ဟာဆိုရပါတော့ဒါကြရ user name ပေါ့နော်ပြီးရင်တော့ email ထည့်ပါမယ်မိမိကြိုက်တဲ့ password လေးတွေထည့်ပါမယ်နော်ဒါမျိုးလေးတွေစိတ်နေရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီအပေါ်မှာထည့်ခဲ့တဲ့ password အတိုင်းကိုအောက်ဘက်မှာထည့်ပေးရမှာဖြစ်ပါတယ်နော်ဥပမာဆိုရပါတော့ကျွန်တော်တို့ကဒီလိုမျိုးပေါ့နော်1 2 3 4ဆိုရင်တော့ဒီဘက်မှာပေါ်လာမှာမဟုတ်ဘူးသူကလွယ်တဲ့အတွက်ပေါ့နော်1 2 3ဒါဆိုရင်လည်းသူကပေါ်မှာမဟုတ်ဘူးဥပမာနံပါတ်တွေကျွန်တော်တို့က1 2ထည့်လိုက်မယ်ဒါမျိုးလေးတွေထည့်မယ်ပြီးရင်ကျွန်တော်တို့ကဒီလိုမျိုး sign လေးတွေထည့်ပေးမယ်ဒါဆိုရင်ဒီမှာအစိမ်းရောင်မပါသေးတဲ့အတွက်ကျွန်တော်တို့ကမရသေးဘူးเนาะအဲ့ခါကျပြန်ပြီးတော့ဒီခဏတစ်ခုခုကိုထည့်လိုက်မယ်ပေါ့နော်ဒီလိုမျိုးစိမ့်သွားရဆိုရင်ကျွန်တော်တို့ကဒီအပေါ်မှာထည့်ခဲ့တဲ့ password အတိုင်းကိုကျွန်တော်တို့ကထည့်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးလေးပေါ့နော်ပြီးရင်ကျွန်တော်တို့တွေဒီလိုမျိုးပေါ့နော်အစိမ်းရောင်မတူရင်မရဘူးသူကအပေါ် password နဲ့အောက် password ကို match ဖြစ်ရမယ်နောက်ပြီးတော့ဒီဘက်မှာအစိမ်းရောင်ပွားမှာပေါ့နော်ကဲဒါဆိုရင်တော့ဒီလိုမျိုးအစိမ်းရောင် strong ဖြစ်မှသာလျှင်ကျွန်တော်တို့ကဒီ website မှာ CoinPayu ဆိုတဲ့ website မှာဒါ password okay မှာပေါ့နော်ပြီးရင်တော့အမှန်ရှင်းမယ်အမှန်ရှင်းပြီးရင်ဒီနေရာမှာ Google Captcha ပေါ့နော်ဒီနေရာမှာအမှန်ရှင်းပေါ့အမှန်ရှင်းပြီးရင် register လုပ်လိုက် register လုပ်ပြီးရင်ကျွန်တော်တို့ရဲ့ဒီemail ထဲကိုပေါ့နော်ကျွန်တော်တို့ဝင်ထားတဲ့ email ထဲကိုသူက mail လေးတစ်စောင်ပို့ပေးမှာဖြစ်ပါတယ်အဲ့လိုမျိုး mail မှာကျွန်တော်တို့ကနေပြီးတော့အတည်ပြုတဲ့ link ကိုနေပြီးတော့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့ဟိုပေါ့နော်ပြောမယ်ဆိုရင်ကျွန်တော်တို့တွေအဲ့ဒီ confirm link ဆိုတဲ့ဟာလေးကိုနှိပ်လိုက်ပေါ့နော် confirm link ကိုနှိပ်လိုက်တာနဲ့သူက confirm ဖြစ်ပြီးတော့ကျွန်တော်တို့ဒီ register ကဏ္ဍပြီးသွားပြီးတော့ကျွန်တော်တို့ဒီဘက်မှာlogin ဆိုတာကိုကျွန်တော်တို့ထည့်ဝင်ပေးလို့ရပါတယ် login မှာဆိုရင်တော့ကိုဝင်ထားတဲ့ email ပေါ့နော်ပြီးရင်တော့ password ပေါ့နော်email တို့မဟုတ် password ကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့အခု email ထည့်လိုက်ပြီး email ထည့်ပြီးရင် password ထည့်မယ်ပေါ့နော်password ထည့်ပြီးပြီဆိုရင်ဒီအောက်မှာအမှန်ရှင်းခလုတ်ကိုတစ်ချက်နှိပ်ပါပြီးရင်တော့ login တစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်တော့အခု CoinPayu ဆိုတဲ့ website ကိုရောက်သွားပြီဖြစ်ပါတယ်နော်CoinPayu website မှာကျွန်တော်တို့အတွက်အလုပ်ကပါတယ်လုပ်လို့ရလဲဆိုတော့ဒီ view as ဆိုတဲ့နေရာလေးကိုတစ်ချက်ဝင်သို့မဟုတ်ဒီဘက်မှာဆိုရင် force ပေါ့နော်အဓိကတော့ဒီ member တွေအတွက်အလုပ်ကနှစ်ခုရှိတယ်ဒီဘက်မှာforce ဆိုတဲ့ဟာလေးကိုအရင်တော့လိုက်ပါနော်force မှာဆိုရင်သူကဒီမှာသူပြောထားတာပေါ့နော်အနည်းဆုံးသူက force က3ခုကျွန်တော်တို့ကလိမ့်လို့ရတယ်ပေါ့နော်သူကကလိမ့် free crypto every 60 minutes ပေါ့နော်တနာရီတစ်ချိန်ကျွန်တော်တို့ကဒီforce ကလိမ့်လုပ်လို့ရတယ်ကဲဒါဆိုရင်တော့အခုဒီနေရာမှာ Bitcoin ကိုကလိမ့်မယ်ပေါ့နော် Bitcoin ကလိမ့်မယ်ဆိုတော့ဒီနေရာမှာကလိမ့်ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါကလိမ့် free Bitcoin now ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဒီနေရာမှာသူစောင်းခိုင်းတဲ့ second အတိုင်းကိုကျွန်တော်တို့စောင်းပေးလိုက်ပါနော်ပြီးရင်ဒီခလုံးလေးကိုကလေးတစ်ချက်ထည့်နှိပ်ပါဒီဘက်မှာသူရေးခိုင်းထားတဲ့စာပေါ့နော်ဥမာဒီ soft media ဆိုတဲ့နေရာမှာ mouth watering ဆိုတဲ့ဟာလေးကိုတစ်ချက်ရိုက်ထည့်ပေးလိုက်ပါ
mouth watering ဆိုတဲ့ဟာလေးကိုတစ်ချက်ရေးပေးလိုက်ပါmouth watering ပေါ့နော်ဒီမှာသူရေးခိုင်းတဲ့စာကိုရေးပြီးတော့ verify ဆိုတာကိုကလစ်တစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီမှာအမှန်ရှိပြတော့ရဆိုရင်ဒီနေရာမှာကလိန်နောင်ကိုတစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်တော့ဒီဘက်မှာ1.35ဆိုတဲ့ဟာလေးရတော့ပြီပေါ့နော်ပြီးရင်နောက်ထပ် positive ကိုပြန်သွားမယ် positive ကိုပြန်သွားပြီးတော့နောက်ထပ်တစ်ချိန်ပေါ့နော်ကျွန်တော်တို့ကဒီမှာcryptocurrency တစ်မျိုးပေါ့နော် Bitcoin ကိုကလိန်ပြီးသွားရဆိုရင် Dogecoin ကိုနောက်တစ်ချိန်ကလိန်မယ်ပေါ့နော်သူက3မျိုးကိုကလိန်လို့ရတယ် Dogecoin ကိုကလိန်မှာဖြစ်တဲ့အတွက်ဒီနေရာလေးမှာကလိန်ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီကလိန် free Dogecoin now ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်လိုက်ပါနောက်ထပ်ဒီနေရာမှာ6 second စောင့်ပေးရမှာဖြစ်ပါတယ်6 second စောင့်ပြီးတဲ့နောက်ပိုင်းမှာသူကနှိပ်ခိုင်းတဲ့ captcha လေးတွေကိုကျွန်တော်တို့ကတိကျစွာနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ဒီနေရာမှာအမှန်ရှိပါမယ်အမှန်ရှိပြီးတဲ့နောက်ပိုင်းမှာသူရွေးခိုင်းထားတဲ့ပုံပေါ့နော်သူရွေးခိုင်းထားတဲ့ပုံကိုမှန်ကန်အောင်ရွေးပေးရမှာဖြစ်ပါတယ်ဒီနေရာမှာသူကလျှင်ပုံလေးတွေကိုရွေးခိုင်းတယ်ဆိုရင်ကျွန်တော်တို့ကလျှင်ပုံလေးတွေကိုရွေးပေးလိုက်ပါ next ကိုနှိပ်ပါနောက်ထပ်တစ်ချက်ပြန်ရွေးပေးရမှာပေါ့နော်ဒီနေရာမှာနှစ်ချက်ပြန်ရွေးပေးရတယ်နောက်ထပ်ဒီချိန်မှာကြတော့သူရွေးခိုင်းတဲ့ပုံကဒီလျှင်ပုံဆိုတော့လျှင်ပုံလေးတွေကိုကျွန်တော်တို့ကရွေးပေးရမှာဖြစ်ပါတယ်1 2ဒီမှာတစ်ပုံဒီမှာတစ်ပုံပြီးပြီဆိုရင်တော့ check ကိုနှိပ်လိုက်ပါဒီလိုမျိုးအမှန်ရှဲပြပြီဆိုရင်တော့ကလိန်နောင်ကိုကလေးတစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်ဒီဘက်မှာဒါဆိုရင်ကျွန်တော်တို့ Dogecoin ကလိန်ပြီးသွားပြီပေါ့နော်ပြီးရင်နောက်ထပ် positive ကိုဝင်လိုက်ပါဒီမှာ3ချိန်3မျိုးပေါ့နော်3မျိုးကိုကလိန်လို့ရတယ်နောက်ထပ် Bitcoin ကိုကျွန်တော်တို့ကြိုက်လဲပေါ့နော် Litecoin cryptocurrency ကိုကြိုက်တယ်ဆိုရင်ဒီ Litecoin ဆိုတဲ့နေရာမှာကလိန်တစ်ချက်နှိပ်လိုက်ပါပြီးရင်နောက်ထပ်ဒီခလုံးလေးကိုထပ်နှိပ်လိုက်ပါပြီးရင်ဒီနေရာမှာ6 second စောင့်ပေးပါပြီးရင်ဒီနေရာလေးမှာကလေးတစ်ချက်ထပ်နှိပ်ပါအမှန်ရှိပါအမှန်ရှိပြီးရင်ကလိန်နောင်ကိုကလေးတစ်ချက်နှိပ်လိုက်ပါဒါဆိုရင်နောက်ထပ် Litecoin ကလည်းသူကကလိန်ပြီးသွားပြီဖြစ်တဲ့အတွက်ဒီ positive မှာနောက်ထပ်cryptocurrency တွေကိုကလိန်ခွင့်မရှိတော့ကျွန်တော်တို့နောက်ထပ်ပေါ့နော်နောက်ထပ်တနာရီကြာလို့ရှိရင်နောက်ထပ်တစ်ချိန်ကလိန်လို့ရတယ်နောက်ထပ်တနာရီကြာရင်နောက်ထပ်တစ်ချိန်ဒီ Dogecoin ကိုကလိန်လို့ရတယ်နောက်ထပ်တနာရီကြာရင်နောက်ထပ်ဒီ Dogecoin ကိုကလိန်လို့ရတာပေါ့နော်အဲ့လိုမျိုး3ချိန်ကလိန်လို့ဟိုပါပေါ့နော်ဒီ3မျိုးကိုတစ်နေ့ကုန်ကလိန်လို့ရတယ်တရက်မှာသူကဘယ်နှချိန်ကလိန်ခိုင်းလဲပေါ့နော်သူကလိန်ပေးသလောက်ကိုကျွန်တော်ကလိန်လို့ရတယ်ဒီအောက်ကဟာတွေကြတော့ကလိန်လို့မရတော့ဘူးเนาะကဲဒါဆိုရင်တော့ဒီဟာကြတော့ positive နဲ့ပတ်သက်တဲ့ဟာဖြစ်ပါတယ်နောက်တစ်ခုကကြတော့ views နဲ့ပတ်သက်တဲ့ဟာကိုရှင်းပြမှာဖြစ်ပါတယ် views မှာဆိုရင်တော့ surface ကိုအရင်ဆုံးကျွန်တော်တို့ကဝင်ကြည့်မယ်ပေါ့နော် surface မှာဆိုရင်ကြော်ညာ29ခုရှိတယ်အဲ့ကြော်ညာ29ခုကိုကျွန်တော်အကုန်လုံးကိုနှိပ်လိုက်မယ်ပေါ့နော်ပထမကြော်ညာတစ်ခုကိုနှိပ်ပြီးတော့ကျွန်တော်ကျန်တဲ့ကြော်ညာလေးတွေကိုကျွန်တော်ကြော်ပြီးတော့နှိပ်တော့ပေးမှာဖြစ်ပါတယ်ဗီဒီယိုရှယ်တော့မှာကြောက်လို့ပေါ့နော်ဒီဘက်မှာသူတိုင်မာလေးရေးပေးထားတယ်22 second 21 second ဒီလိုမျိုး second လေးတွေကိုကျွန်တော်တို့ကုန်တဲ့အထိစောင့်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးဒီ second တွေမကုန်သေးခင်ကျွန်တော်တို့ကဒီဘက်ကကြော်ညာပေါ့နော်ပိုင်းပေးဆိုတဲ့ကြော်ညာကိုပိတ်လို့မရဘူးပိတ်လိုက်တာနဲ့ဒီဘက်ကကြော်ညာခါကျွန်တော်တို့မရတော့ဘူးဖြစ်ပါတယ်ကဲဒါဆိုရင်တော့အခု you have earned 2.3 satoshi ကိုကျွန်တော်ရရှိသွားပြီဖြစ်ပါတယ်เนาะနောက်ထပ်ကြော်ညာတစ်ခုကိုနှိပ်ဖို့အတွက် welcome to join CoinPayu contest total ပေါ့เนาะဒီခလုံးလေးကိုဒီစာတန်းလေးကိုကလေးတစ်ချက်နှိပ်လိုက်ပါဒီဘက်ကကြော်ညာကနှိပ်ပြီးသွားပြီမို့လို့ကျွန်တော်ပိတ်လို့ရပြီဖြစ်ပါတယ်ပြီးရင်ဒီဘက်မှာသူစောင့်ခိုင်းတဲ့ second ကိုပြည့်တဲ့အထိကိုစောင့်ပေးရမှာဖြစ်ပါတယ်ဒါတွေအကုန်လုံးကိုကျွန်တော်ကကြော်ပြီးတော့နှိပ်တော့ပေးလိုက်မှာပေါ့နော်ဒီဟာတွေအကုန်လုံးကိုကျွန်တော်ကြော်တော့လိုက်မယ်ဒီစာမျက်နှာမှာကျွန်တော်တို့ကကြော်ညာတွေအကုန်လုံးနှိပ်ပြီးသွားပြီမို့လို့ဒုတိယစာမျက်နှာအထက်ကိုဝင်ပါမယ်ဒုတိယစာမျက်နှာမှာရောက်တဲ့အခါမှာလည်းဒီတိုင်းပေါ့နော်ကျွန်တော်တို့ဒီကြော်ညာလေးတွေရောအကုန်လုံးဒီတိုင်းပဲနှိပ်တော့ပေးရမှာဖြစ်ပါတယ်ပြီးတော့ဒီဘက်မှာကျွန်တော် second ပြီးတဲ့အထိစောင့်မယ်ပြီးရင်ကျန်တဲ့ကြော်ညာလေးတွေကိုလည်းဒီတိုင်းနှိပ်တော့ပေးမယ်ပြီးတော့တာရီယာစာမျက်နှာအထက်ကိုဝင်မယ်ပေါ့နော်
ကဲဒါဆိုရင်တော့အခုဒီ view estate က surface ထဲမှာကြော်ညာ29ခုရှိနေတယ်ပေါ့နော်အဲ့29ခုထဲကကျွန်တော်16ခုကိုနမူနာနှိပ်ပြသွားပြီပေါ့နော်ကြော်ညာနှိပ်ပြဆိုရင်ဘယ်လိုမျိုးပြောင်းသွားလဲဆိုတော့ကြော်ညာမနှိပ်ရသေးတဲ့ဟာကြတော့ဒီလိုမျိုးအပြာရောင်လေးပေါ်နေပြီးတော့ကြော်ညာနှိပ်ပြီးသွားတဲ့ဟာကြတော့ဒီလိုမျိုးgray ရောင်လေးပေါ်နေမှာဖြစ်ပါတယ်ကဲနောက်ထပ်ကြော်ညာအမျိုးအစားတစ်မျိုးကြတော့ဒီ Windows S ဆိုတဲ့ကြော်ညာအမျိုးအစားဖြစ်ပါတယ် Windows S မှာဆိုရင်တော့သူကြော်ညာ6ခုဝင်နေတယ်ပေါ့နော်အဲ့ကြော်ညာ6ခုကိုကျွန်တော်တို့ကပထမကြော်ညာတစ်ခုကိုနှိပ်လိုက်မယ်ပြီးရင်ဒီဘက်မှာကျွန်တော်တို့ကတိုင်မှာပြေတဲ့အထိကိုကျွန်တော်စောင့်ပေးရမယ်เนาะဒါလေးပေါ့เนาะဒီဟာလေးပေါ့ဒီ button လေးဒီဘက်ကိုပြေတဲ့အထိပေါ့เนาะကဲဒါဆိုရင်ဒီ button လေးပေါ့เนาะဒီ button လေးဒီမှာရောက်တဲ့အထိကိုစောင့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ဒီဘက်မှာရှိနေတဲ့ H capture ပေါ့နော်ပြီးရင်ဒီဘက်မှာရှိနေတဲ့ခလုတ်လေးကိုကလစ်တစ်ချက်နှိပ်လိုက်ပါနော်ပြီးရင်ဒီမှာသူရွေးခိုင်းထားတဲ့ပုံလေးတွေကိုကျွန်တော်တို့ကမှန်ကန်စွာရွေးပေးရမှာဖြစ်ပါတယ်ဥပမာသူကဒီလျှင်ပုံကိုရွေးခိုင်းတယ်ဆိုရင်လျှင်ပုံကိုရွေးပေးရမှာပေါ့နော်တကယ်လို့ဒီမှာဒါကြတော့ဒီပုံပေါ်မှာမူတည်ပြီးတော့လေကျွန်တော်ရွေးလို့ရဒီမှာပုံလေးပြထားတာပေါ့နော်အဲ့လိုဆိုရင်ဒီဘက်မှာဒီမှာပုံလေးတွေပေါ်တဲ့အတွက်အဲ့ဒီပုံလေးတွေကိုကျွန်တော်တို့ကရွေးပေးလိုက်မယ်ပြီးရင်တော့ဒီ share ဆိုတဲ့ခလုတ်လေးကိုကလစ်ချက်နှိပ်ပါမယ်ဒါဆိုရင်တော့ဒီကြော်ညာလေးတစ်ခုကနှိပ်ပြီးသွားပြီဖြစ်ပါတယ်ဒီမှာ4.1စာတူရှိရတော့ဖြစ်ပါတယ်ဒါဆိုရင်ဒီကြော်ညာကိုနှိပ်ပြီးသွားပြီမို့လို့ပေါ့နော်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ် create your token ဆိုတဲ့ကြော်ညာပေါ့နော်အဲ့ဒီ website ကိုနှိပ်လိုက်တဲ့အခါမှာဒီမှာလေးသူပြထားပေးပါတယ်နော်သူဒီ button လေးပြတဲ့အထိကိုဒီကြော်ညာကိုကျွန်တော်တို့ကထိုင်ကြည့်နေရမှာဖြစ်ပါတယ်ဒီတိုင်းပေါ့နော်ပြီးရင်သူပေးတဲ့အမောင်းကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ကဲဒါဆိုရင်ဒီဘာဒန်လေးပြည့်သွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပြီးသွားပြီဖြစ်ပါတယ်နော်အခုကြော်ညာဒီမှာ6ခုရှိတဲ့အထက်က2ခုကိုနှိပ်ပြပြီးသွားပြီနော်နောက်ထပ်ကြော်ညာတစ်ခုကကြတော့ video access ဆိုတဲ့ကြော်ညာမျိုးစားဒါတွေအကုန်လုံးကိုနှိပ်ရမှာနော်ဒီမှာ4ခုကျန်တယ်ကျွန်တော် video access အမျိုးအစားကြော်ညာတစ်ခုဝင်မယ်ဒါဆိုရင်တော့ဒီနေရာမှာ video ကနေပြီးတော့ကြော်ညာ4ခုဝင်တယ်ပေါ့နော် video ကြော်ညာတစ်မှာ4ခုရအောင်တယ်အဲ့ဒီကကျွန်တော်တို့ဒီကြော်ညာလေးတွေကိုနှိပ်ရမှာပေါ့နော်ဆိုလိုချင်တာဒီကြော်ညာလေးကိုတစ်ချက်နှိပ်လိုက်တဲ့အခါမှာသူကဗီဒီယိုပေါ်လာမယ်အဲ့မှာဗီဒီယိုကြည့်မယ်ပေါ့နော်ဒီမှာ play လုပ်လိုက်တဲ့အခါမှာဒီမှာ second လေးဒီမှာ second ပြည့်တဲ့အထိကိုကျွန်တော်တို့စောင့်ပေးရမယ်ဒီနီးနဲ့ကျွန်တော်တို့ကနေပြီးတော့ကြော်ညာတွေကြည့်ပြီးတော့ကြော်ညာတွေနှိပ်ပြီးတော့ဒီ CoinPayu ဆိုတဲ့ website မှာပတ်စံချလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ရရှိတဲ့ကြော်ညာခါတွေရောကျွန်တော်တို့ကြော်ညာနှိပ်ခါတွေကဘယ်နေရာမှာတွားကြည့်ရမလဲဆိုတော့ဒီ dashboard ဆိုတဲ့ကြော်ညာမှာတွားကြည့်ရမယ်ဒီ dashboard မှာဆိုရင် main balance ကကြတော့ကျွန်တော်မှာဘယ်လောက်ရသွားရလဲဆိုတော့283စာတူရှိရသွားပြီပေါ့နော်283စာတူရှိရသွားပြီဒီဘက်မှာဆိုရင် referral status မှာဆိုရင်2ရှိတယ်ပေါ့နော်2နောက် partial balance ပေါ့နော်ကျွန်တော်တို့ deposit ထည့်ထားတာကြတော့ဘာမှမရှိသေးဘူးเนาะကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ CoinPayu ဆိုတဲ့ website မှာနေပြီးတော့ sign up လုပ်မယ် sign up လုပ်ပြီးရင်ဒါကြော်ညာတွေကြည့်မယ်ပေါ့နော်ကြော်ညာတွေကြည့်ပြီးတော့ကြော်ညာတွေနှိပ်ပြီးတော့ဒါဒီ CoinPayu ဆိုတဲ့ website ကနေပြီးတော့ Bitcoin ဆိုတဲ့ cryptocurrency တွေကိုကျွန်တော်တို့လက်ခံရရှိနိုင်ပါတယ်ကဲနောက်ထပ်တစ်ခုကကြတော့ဒီ refer ဒီနောက်ထပ်ပါရှိမလဲဆိုတော့ဒီဘက်ကိုဝင်ကြည့်လိုက်မယ်ဒါကြတော့သူရဲ့သတင်းတွေပေါ့နော်သူနဲ့ပတ်သက်တဲ့ဟာလေးတွေဖြစ်ပါတယ်ပြီးတော့ဒီဘက်မှာဆိုရင်နောက်ထပ်အလောက်ကကြတော့ဒီ affiliate ကိုတစ်ချိန်လောက်သွားကြည့်မယ်ပေါ့နော်promo referrals material promote material ဆိုတာရှိတယ် promote material ဆိုတာကြတော့ဒါကျွန်တော်ရဲ့ဒီ CoinPayu ဆိုတဲ့ website ကနေပြီးတော့ referral link ဖြစ်ပါတယ် copy ကူးလိုက်မယ်ပေါ့နော် copy ကူးပြီးတော့ဒီလိုမျိုး copy successfully ပေါ်လာပြီဆိုရင်ကျွန်တော်ရဲ့ video description အောက်မှာဒီ link ကိုထည့်လို့ရပြီပေါ့နော်ကဲအဲ့လိုဆိုရင်ကျွန်တော်ကဒီ CoinPayu ဆိုတဲ့ဒီ link ကိုလေကျွန်တော်ကနေပြီးတော့ကျွန်တော်ရဲ့ video description အောက်မှာထည့်ပေးထားမှာဖြစ်ပါတယ်ဒီဘက်မှာလေ
အရင်ကျွန်တော်မှတ်ထားတဲ့ဟာလေးတွေရှိပါတယ်ဒါဆိုရင် don't say လုပ်လိုက်မယ် CoinPayu ပေါ့နော်ဒီ CoinPayu referral link ကိုလေကျွန်တော်ရဲ့ video description အောက်မှာထည့်ပေးထားမယ်အဲ့ဒီlink ကနေပြီးတော့ဝင်ပြီးတော့ဘာလုပ်မလဲဆိုတော့ register လုပ်မယ် register လုပ်ပြီးတော့ဒီ deposit claim လုပ်မယ် deposit claim လုပ်ပြီးရင် view as လေးတွေနှိပ်မယ်ပေါ့နော်ဒီနည်းလမ်းနဲ့နေပြီးတော့ကျွန်တော်တို့ကဒီ CoinPayu ဆိုတဲ့ website ကနေပြီးတော့ Bitcoin တွေလက်ခံရရှိနိုင်တယ်နောက်ပြီးတော့ Bitcoin တစ်မျိုးတည်းမဟုတ်ဘဲနဲ့ကျွန်တော်တို့တခြား cryptocurrency တွေဟိုလေလက်ခံရရှိနိုင်တယ် Bitcoin ရဲ့Dogecoin ရဲ့ Litecoin ရဲ့ကိုကြိုက်နှစ်သက်တဲ့ coin လေးတွေကိုကျွန်တော်တို့ကဒီ CoinPayu ဆိုတဲ့ website မှာတနအီတကြိမ် claim လုပ်ရတယ်ဒါမှမဟုတ်သူကတနေ့မှာ3မျိုးကို claim ခွင့်ရှိတာပေါ့နော်တနေ့မှာ3မျိုးကို claim မယ်claim ပြီးရင်အဲ့ဒီဟာလေးတွေအကုန်လုံးကိုဒီ dashboard ထဲမှာစာတိုးရှိတယ်များလာပြီဆိုရင်ကျွန်တော်တို့ကနေပြီးတော့ withdraw လုပ်လို့ရတယ်ဝင်နော် withdraw လုပ်ဖို့အတွက်ကြတော့လေကျွန်တော်တို့ကဒီနေရာမှာဆိုရင် withdraw ကကြတော့ဒါကြတော့ withdraw ပေါ့နော်ဒီနေရာလေးမှာ withdraw ဆိုတဲ့ခလုံးလေးရှိတယ်အဲ့မှာ withdraw ကသူဘယ်လောက်ပေးလဲပေါ့နော်အနည်းဆုံးကျွန်တော်တို့က Bitcoin နဲ့ withdraw လုပ်မလား Bitcoin နဲ့ withdraw လုပ်မယ်ဆိုရင် Bitcoin ပေါ့နော် confirm လုပ်လိုက်ဒါဆိုရင်ကျွန်တော်တို့မှာရှိရမယ့်ဟာကြတော့minimum withdraw ကအနည်းဆုံး90ရာ1000ဖြစ်ရမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်ဒီဒါကကြတော့ Bitcoin နဲ့နေပြီးတော့ withdraw လုပ်မှာမလို့ payer နဲ့ withdraw လုပ်မယ်ဆိုရင် payer နဲ့ withdraw လုပ်မယ်ဆိုရင်တော့1000စာတိုးရှိရရင်withdraw လုပ်လို့ရရဖြစ်ပါတယ် payer account နဲ့နေပြီးတော့ withdraw လုပ်လို့ရရဖြစ်ပါတယ်ကျွန်တော်ကတော့ဒီနေရာမှာ Bitcoin နဲ့Bitcoin လိပ်စာကိုထည့်ထားတာမလို့သူကဒီမှာဆိုရင်အမှန်ရှိပေးထားတယ်ဆိုတာကြတော့ဒါ Bitcoin နဲ့နေပြီးတော့ withdraw လုပ်ဖို့အတွက်ပေါ့နော်တကယ်လို့ payer နဲ့ withdraw လုပ်မယ်ဆိုရင် payer Litecoin နဲ့ withdraw လုပ်မယ်ဆိုရင် Litecoin ပေါ့နော် Dogecoin နဲ့ withdraw လုပ်မယ်ဆိုရင် Dogecoin ပေါ့နော်ကဲဒါဆိုရင်တော့ဒီ CoinPayu ဆိုတဲ့ website ကိုသုံးသပ်မယ်လို့ယူဆပါတယ် CoinPayu မှာအရင်ဆုံး signer ကျွန်တော်ရဲ့ video description အောက်ကနေပြီးတော့အဲ့ link ကနေပြီးတော့ဝင်မယ် CoinPayu မှာ signer လုပ်မယ် signer လုပ်ပြီးရင်deposit claim လုပ်မယ်deposit claim တနေ့မှာသူကတနာရီမှာတစ်ချိန်တနေ့မှာ cryptocurrency 3မျိုးကိုပေးတယ်ပြီးရင်ကျွန်တော်တို့က view estate ကိုဝင်မယ် view estate မှာဆိုရင် surface ရှိတယ် surface မှာဆိုရင်ဒီနေ့မှာကြော်ညာ28ခုပေးတယ်ဆိုရင် view estate ကနောက်ထပ် window s ကိုအကုန်လုံးကျွန်တော်တို့ကဒီမှာ6ခုပေးတယ်ဆိုရင်6ခုအကုန်လုံးကိုနှိပ်ပေးရမယ် video s မှာဆိုရင်သူ video ပေးသမျှပေါ့နော်သူက4ခု video 4ခုပေးတယ်ဆိုရင် video 4ခုကိုအကုန်လုံးကိုနှိပ်မယ်ဒါဆိုရင်ဒီ dashboard ထဲမှာစာတိုးရှိတယ်များလာမယ်စာတိုးရှိများလာပြီဆိုရင်ကျွန်တော်တို့က CoinPayu website ကနေပြီးတော့ပတ်စံထုတ်လို့ရတယ်ပေါ့နော် cryptocurrency တွေထုတ်လို့ရတယ်cryptocurrency တွေထုတ်တဲ့အခါမှာကိုကဘေး wallet ကိုသုံးလဲပေါ့နော်ဥပမာ Possible wallet ကိုသုံးတာလားသို့မဟုတ်Coinbase ကိုသုံးတာလားသို့မဟုတ်ဒီပေါ့နော် Binance wallet နဲ့နေပြီးတော့ထုံးမလားသို့မဟုတ်နောက်ထပ်ဒီ strong gain ဆိုတဲ့ wallet နဲ့နေပြီးတော့ထုံးမလားပေါ့နော်ဒါကြတော့ကိုအတာရှဲပေါ်မှာမူတည်တယ်ကိုကဘေး wallet ကိုကြိုက်နေတဲ့လဲ CoinPayu နဲ့ကြိုက်တယ်ဆိုရင် CoinPayu ဒီpossible နဲ့ကြိုက်တယ်ဆိုရင်ဒီ CoinPayu ကနေပြီးတော့ဒီ possible တွေကိုထုံးမယ်သို့မဟုတ် Coinbase တွေကိုထုံးမယ်သို့မဟုတ်တခြားကို withdraw လုပ်နိုင်တဲ့ cryptocurrency wallet တွေအမျိုးအစားကိုရွေးချယ်ပြီးတော့ဒီ CoinPayu ကနေပြီးတော့ဒါ withdraw လုပ်နိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါအောင်မယ်ခင်ဗျာကျွန်တော်တို့ရဲ့ Make Money Myanmar YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးအရင်လုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်နော်